မင်္ဂလာပါ CNN သတင်းဌာနရဲ့ညနေခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့နှံခမ်းမြို့မဆေးမှာ DNA ငွေကောက်ခံမှုဈေးတူဈေးတာတွေကဈေးမရောပဲဆန္ဒပြမယ်ဆိုတဲ့သတင်းရုရှားရဲ့ပြုတ်မှုကြောင့်စီလုံးကြဖို့ G7 စည်းဝေးမှာပြည်တင်ကတောင်းဆိုလိုက်တဲ့သတင်းပါဝင်နောက်ဆုံးရပြည်တွင်းသတင်းနိုင်ငံတကာသတင်းနဲ့အားကစားသတင်းတွေကိုတင်ဆက်ပေးပါမယ်ပထမဆုံးတည်င်းတပုတ်အနေနဲ့နန်းခမ်းမြို့မဆီမှာ DNA ကငွေကောက်ခံမှုဈေးတူဈေးတာတွေကဈေးမရောချင်းနဲ့ဆန္ဒပြမယ်လို့ဆိုပါတယ်တည်င်းပြေဆုံးကိုကြည့်အောင်ပါရှမ်းပြည်နယ်မြောက်ပိုင်းနန်းခမ်းမြို့နယ်မြို့မဆီကြီးအတွင်းမှာပလောင်ပြည်လွတ်မြောက်ရေးတပ်ဦး DNA ရဲ့ငွေကောက်ခံမှုအပေါ်ဈေးတူဈေးတာတွေမှာဈေးမရောချင်းဖြင့်ဆန္ဒထုတ်ပေါ်သွားမယ်လို့တည်ရပါတယ် DNA ရဲ့ငွေကောက်ခံမှုကြောင့်ဒီဇင်ဘာ17ရက်မှ18ရက်ထိဈေးတူဈေးတာတွေကဈေးမရောချင်းဈေးပိတ်ခြင်းတွေပြုလုပ်သွားမယ်လို့ထုတ်ပြန်ခဲ့ပါတယ်နမ်ခန်တီတာခန်တူဖြစ်သူဆိုင်းမိန်အမည်လွဲကဩကြောက်တာတော့ဗျာဟိုကြီးကြီးလို့တင်းတင်းဒီလိုဆက်စားထွက်ကြတာပဲလေဟိုမှာဒီစံကြီးနဲ့ဆယ်တင်းဆင်ဟာတင်းဒီချက်စံတင်းသုံးသိန်း900ဆန်ရဆောက်တာပဲဒီကောင်ကြီး900ဆက်ဆိုငွေဆက်ရှိသူဆန်ရဆာဒီဖွက်ကုန်စင်းဆန်လက်ကုန်ကောက်တယ်သူတို့အဲ့ဒီသူတို့ကတ်ပြေးပြေးထားကြတော့အဲ့ဒီဖုန်းနံပါတ်ဆက်ခိုင်းတယ်ဆက်ပြီးမှသူတို့ဈေးကစစ်ကြတာပေါ့ဗျာအဲ့ဒါဘယ်လိုပြေးကြလဲတော့မသိပါဘူးတချို့လည်းရှင်းလို့ရတာပေါ့ရတချို့လည်းရှင်းလို့မရတာရှိတယ်တချို့လည်းလာလာဒီကောင်တွေဈေးထဲမှာကိုဝင်ပြီးတော့ဈေးဖြစ်တာရှိတယ်မြို့ထဲမှာအိမ်ကြီးချင်းပြီးတော့အဲ့အိမ်မှာတည်ဆုံရင်းချင်းပြီးတော့မှကောက်လာလည်းရှိတယ်အဲ့ဒီမြို့ကဒီကောင်တွေပြောင်းချက်ကြတယ်နှန်းခမ်းကိုသူတို့အုပ်ချုပ်နေတာလက်ရှိမှာမြန်မာနိုင်ငံတဝန်းနိုင်ငံကြီးအကြက်တဲ့နဲ့ COVID-19 အကြက်တဲ့တွေကြောင့်စီးပွားရေးအဆင်မပြေကြသလိုစားဝတ်နေရေးအခက်အခဲတွေကြုံတွေ့နေရတဲ့အချိန် DNA ရဲ့ငွေကြေးကောက်ခံမှုတွေနဲ့နှန်းခမ်းဈေးတူဈေးတာတွေကြုံတွေ့နေရကြောင်းဒေတာခန်တွေကဆိုပါတယ်နှန်းခမ်းမြို့မှာဈေးတဲ့တူဖြစ်သူဆိုင်းဆိုင်လင်းအမည်လွဲကကုန်တက်ကြီးတွေပဲပေါ့အရင်ကဒီကုန်မဆိုင်ရဲ့ကြီးတော့ပါတော့အဲ့လောက်ပဲဟောကောက်တာအခုတော့ဆိုင်တိုင်းလို့ကိုင်းညာဆိုင်တော့မလို့ဘူးဗျကိုင်းညာဆိုင်ခောက်ဆွဲဆိုင်အားလုံးပဲဗျအခုကဒီကိုညာဆိုင်တော့သူကနေဆုံးဟာတချို့တော့စစ်တာ9000 10000 ठी အဲ့ဒီဟာတော့ရတယ်ဒါမှသူတောင်းတာတော့ဟာတုံးနေတိန်အများကြီးတောင်းတာပေါ့နော်နှန်းခမြို့မဆေးအတွင်းငွေကောက်ခံမှုနဲ့ပတ်သက်ပြီး DNA မှာပြောရေးဆိုခွင့်ရှိသူဘုံမူမအကျော်ထားဖုံးဆက်တွေ့ခဲ့တော့လဲဖုံးလက်ခံပြေကြခြင်းမရှိပါဘူးရှမ်းပြည်နယ်မြောက်ပိုင်းမှာနိုင်ငံရေးတမတူကဟို B2B ဒါလည်းအခုအခက်ခဲတဲ့မျိုးမျိုးတွေ့တဲ့အချိန်မှာတော့သူတို့ကလည်းမဆောင်လို့လည်းမဖြစ်မဆောင်တော့လေသူ့အတွက်အန္တရာယ်တော့ရှိတာပေါ့နော်ဆောင်တော့လေသူတို့ကျွန်တော်ရောမိနာတော့ကြီးကြီးနိုင်နိုင်တစ်ဖက်နဲ့တစ်ဖက်အဲ့ဒါမှပဲအဆင်ပြေတယ်ဖြစ်တာပဲလေ TNN ရဲ့ငွေကြေးကောက်ခံမှုနဲ့ပတ်သက်ပြီးမဟာမိတ်ဖြစ်တဲ့ရှမ်းပြည်တိုးတက်ရေးပါတီ SSPP မှကြားဝင်ညီနိုင်ပေးဖို့နှံခမ်းဒေတာခန်တွေကတောင်းဆိုထားကြောင်းတည်ရပါတယ်ရှမ်းပြည်နယ်မြောက်ပိုင်းနှံခမ်းမြို့နယ်မှာ TNN SSPP ရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီ RCSS ကရှင်လွတ်လပ်ရေးတပ်မတော် KIA မြန်မာတပ်မတော်ဌာနေပြည်သူစစ်စတဲ့လက်နက်တပ်ဆင်ထားတဲ့အဖွဲ့အစည်းတွေလှုပ်ရှားလျက်ရှိပါတယ်တရုတ်နိုင်ငံကကုန်တွယ်ရေးစနစ်တွေပြောင်းလဲလိုက်တဲ့အတွက်ကုန်ပစ္စည်းစင်းနှုတ်တွေမြင့်တက်လာပြီးအခြေခံလူတန်းစားတွေအပေါ်ရက်ခတ်မှုရှိလာနိုင်တယ်လို့မူဆယ်ရှိကုန်တွယ်တွေကပြောပါတယ်သတင်းပြည်စုံကိုကြည့်အောင်ပါတရုတ်ရဲ့ကုန်တွယ်ရေးစနစ်ပြောင်းလဲလိုက်မှုကြောင့်တရုတ်နိုင်ငံကဖို့ကုန်တွေဟာဈေးတက်လာနိုင်တဲ့အတွက်မြန်မာနိုင်ငံမှာရှိတဲ့အခြေခံလူတန်းစားတွေအပေါ်ရက်ခတ်မှုရှိနိုင်တယ်လို့မူဆယ်မှာရှိတဲ့ကုန်တွယ်တွေကပြောပါတယ်တရုတ်နိုင်ငံဘက်ကနေမြန်မာကိုတင်ပို့တဲ့ကုန်တွေကတော့လူသုံးဆောင်ပစ္စည်း၊စောက်လုပ်ရေးပစ္စည်း၊လျှက်စစ်ပစ္စည်း၊စေဝါပစ္စည်း၊စားတောက်ကုန်ပစ္စည်းရေးစတဲ့ပစ္စည်းတွေပဲဖြစ်ပါတယ်။လက်ရှိမှာတရုတ်နိုင်ငံကကုန်သွယ်ရေးစနစ်ပြောင်းလဲလိုက်မှုကြောင့်အဲ့ဒီပစ္စည်းတွေဟာမြန်မာပြည်တွင်းမှာဈေးတက်လာနိုင်တယ်လို့မူဆယ်စံစဘာကုန်စည်တိုင်းဒုတိယဥက္ကဋ္ဌဦးမင်းသိန်းကပြောပါတယ်။ဒီမှာအခုတော့အခုလိုစီးပတ်ထားတယ်မြင့်တက်လိုက်လို့ဆိုရင်တော့ဒီပြည်တွင်းမှာပြောရမယ်ဆိုရင်ရှင်းရှင်းပြောရမယ်ဆိုအောက်ရှိအခုဒီကစားတရုတ်ပစ္စည်းတော်တော်လေးကိုအကူရီကတုံးဆဲနေရတာရှိတယ်။ချင်းရလူသားစားတရုတ်ပစ္စည်းဒီဘောတဲ့ပစ္စည်းတွေကအကူနေရတာဆောက်တာရလူသုံးမျိုးပစ္စည်းပစ္စည်းကိုဆောက်တော့ကပစ္စည်းကအကူနေရတာတရုတ်ပစ္စည်းကအခုလိုဈေးတက်တယ်ဆိုတော့သူအရှင်ကလူသားစားတွေကနံပါတ်1ဥဆုံးချစ်တယ်ချစ်တာပဲလို့တရုတ်နိုင်ငံအကောက်ခွန်ဌာနကအရင် border trade နေဆက်ကုန်သွယ်ရေးစနစ်ကနေNormal trade ပုံမှန်ကုန်သွယ်ရေးစနစ်ကိုပြောင်းလဲလိုက်တာပါ။ Normal trade ပုံမှန်ကုန်သွယ်ရေးစနစ်နဲ့ကုန်သွယ်မှုပြုရမှာတန်ချိန်သတ်မှတ်ချက်တွေရှိလာကြောင်းပုံမှန်ကုန်သွယ်ရေးစနစ်နဲ့ကုန်တင်ပို့မှုကိုပြည်လျင်ကျောင်းတင်ပို့မှုစနစ်နဲ့အခွန်ကောက်ခံမှာဖြစ်ကြောင်းအကောက်ခွန်ကုန်ကြဆေးဟာတရုတ်ငွေယွမ်800ကနေ1000ခန့်အထိရှိနိုင်ကြောင်းသိရပါတယ်။အဲ့ဒီအကောက်ခွန်ကုန်ကြဆေးဟာတရုတ်နိုင်ငံအတွင်းမှာရှိတဲ့ကုန်သွယ်တွေအပေါ်မှာလည်းတည်ရောက်မှုရှိတဲ့အတွက်သူတို့ဘက်ကပို့ကုန်တွေဟာဈေးနှုန်းနှစ်ဆခန့်မြင့်တက်လာနိုင်တယ်လို့လည်းကုန်သွယ်တွေကခန့်မှန်းကြပါတယ်။
ကုန်းချစီကပြည်သူပေါ်မှာပဲမြန်လာမှာပဲဟုတ်တယ်။ကျွန်တော်ကအိမ်တစ်ထည်ကို1000လောက်ပဲပြမပြမရောင်းလက်ဆိုင်အခုကအနက်ပေါင်း3000ဖြစ်သွားပြီလေ။ကုန်းချစီကစာတို့တက်ပလိုက်တာဟုတ်။သူကတော့သူတို့စဉ်းကျင်နိုင်သူတို့ဘာမှပဲ။ကျွန်တော်ဘက်ကလည်းလုံနိုင်လို့မလုံနိုင်မလုံနဲ့အဲ့လိုအသွေးမျိုးပဲတွေးနိုင်မှာရ။သူ့နိုင်ငံပေါ်မှာမိခိုးတို့အားကြီးသွားတာပေါ့။တရုတ်ဘက်ကအခုလိုကုန်းသွယ်ရေးစနစ်ပြောင်းလဲလိုက်တဲ့အတွက်မြန်မာဘက်ကတင်ပို့တဲ့ပို့ကုန်တွေဟာလည်းအရင်ကထက်တရုတ်ဘက်ကိုအဝင်ချလာကြောင်းမြန်မာဘက်ကကုန်သည်နဲ့တောင်သူတွေအတွက်အကောက်ခွန်အပါအဝင်ကုန်ကြဆီတွေဟာလည်းပုံမှန်များပြားလာနိုင်ကြောင်းကုန်သည်တွေကဆိုပါတယ်ကုန်သည်ရေးစနစ်ရုတ်တရက်ပြောင်းလဲလိုက်တဲ့အတွက်တရုတ်ကိုရောင်းချဖို့ရောက်ရှိနေတဲ့ဖရဲကားတွေဟာအချိန်ကာလကြာမြင့်သည့်တိုင်းဖရဲရောင်းခွင့်ကိုမရောက်ရှိသေးဘဲဖြစ်ပြီးပျက်စီးဆုံးရှုံးမှုတွေလည်းရှိနေပါတယ်မြန်မာတရုတ်နှစ်နိုင်ငံနယ်စပ်ကုန်သည်ရေးဟာလုံးဝပိတ်ထားလို့မရတဲ့အတွက်ကြောင့်လက်ရှိမှာနှစ်နိုင်ငံကုန်ကားအဝင်အထွက်တွေကိုမြန်မြန်ဆန်ဆန်ဖြစ်စေချင်တဲ့လို့လဲမူဆက်ဆန်စပါကွန်ဆီလန်ဒုတိယဥက္ကဋ္ဌဦးမင်းသိန်းကပြောပါတယ်လက်ရှိမှာမြန်မာတရုတ်နှစ်နိုင်ငံနယ်စပ်ဂိတ်တွေထဲကမှကျင်းစန်းကျော့ဂိတ်တစ်ခုကိုပဲပြန်လည်ဖွင့်လှစ်ပေးထားတာဖြစ်ပြီးတော့နောက်ထပ်ဂိတ်တစ်ခုဖြစ်တဲ့ချင်းရွှေဟော်ဂိတ်ကိုလည်းမကြခင်ပြန်လည်ဖွင့်လှစ်နိုင်ဖို့နှစ်နိုင်ငံဆွေးနွေးနေတယ်လို့လည်းသိရပါတယ်ကမ်ပိုင်းဒီနယ်စပ်ကုန်တွေစခန်းမှာကုန်တင်ကားတွေစောင်းဆိုင်နေရတာမရှိဘူးဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မြန်မာတရုတ်နယ်စပ်ကုန်တွယ်ရေးစခန်းတစ်ခုပစ်တဲ့ကချင်ပြည်နယ်ကကမ်ပိုက်တီနယ်စပ်ဂိတ်ကိုဒီဇင်ဘာလ9ရက်နေ့မှာပြန်ဖွင့်ဖို့သဘောတူထားပေမဲ့တရုတ်နိုင်ငံဘက်ကဖွင့်မပေးတဲ့အတွက်မြန်မာဘက်ကကုန်စီတင်ဆောင်ထားတဲ့ကားတွေနယ်စပ်မှာဆောက်ဆိုင်နေရတယ်လို့သတင်းဌာနတချို့ကဖော်ပြထားတဲ့အချက်မှာမှားယွင်းနေတယ်လို့ကချင်ပြည်နယ်ကုန်တွယ်ရေးကုန်တယ်များအသင်းထံကနေသိရပါတယ်။လက်ရှိကမ်ပိုက်တီနယ်စပ်စခန်းကိုပြန်လည်ဖွင့်လှစ်ဖို့တရုတ်နိုင်ငံနဲ့ညှိနှိုင်းနေတဲ့အခြေအနေမှာပဲရှိနေပြီးကမ်ပိုက်တီနယ်စပ်ဂိတ်ကိုမြေတိကုန်ကားမှရောက်ရှိနေတာမရှိဘူးလို့ကမ်ပိုက်တီနယ်စပ်ကုန်တယ်များအသင်းတာဝန်ရှိသူတို့ကCRI တတိယဌာနကိုပြောပါတယ်။သမတိမှာဒီမှာမရှိပါဘူးတားကြည့်ပါနော်။အခုကကျွန်တော်တို့စစ်တပ်နေနိုင်အဆင့်ပဲရှိသေးတယ်နော်။စစ်တပ်နေနိုင်တဲ့ဟိုသူမျိုးကအဆင့်မျိုးပဲရှိနေတယ်နော်။အဲ9လေးလေးပြောရလဲမနောဘယ်သူကဘယ်လိုပြောလဲမှမကျွန်တော်မသိတာနော်။အဲ့ဒါကတရုတ်နိုင်ငံထဲကိုဝင်ဖို့ကချင်ပြည်နယ်ကမ်ပိုက်တီနယ်စပ်ဂိတ်မှာဆောက်ဆိုင်နေတဲ့ငပြောတင်ထားတဲ့ကုန်တင်ကယာနဲ့ချီရှိနေပြီးဒီဇင်ဘာ9ရက်မှာကမ်ပိုက်တီနယ်လွယ်ကျယ်နယ်စပ်ဂိတ်ကိုဖွင့်ပေးမယ်လို့တရုတ်နိုင်ငံဘက်ကကနဦးသဘောတူထားပေမဲ့လက်တွေ့မှာမဖွင့်သေးတာကြောင့်အခုလိုကုန်ကားတွေပိတ်ဆို့ခဲ့ရတာပါလို့သတင်းဌာနတစ်ခုကရေးသားဖော်ပြထားတာဖြစ်ပါတယ်။ကချင်ပြည်နယ်ကမ်ပိုက်တီနယ်စပ်ကုန်တွေရဲ့စခန်းကိုပြန်လည်ဖွင့်လှစ်နိုင်ဖို့တရုတ်နိုင်ငံနဲ့ညှိနှိုင်းဆွေးနွေးပွဲကနေသဘောတူညီချက်အနေနဲ့မြန်မာနိုင်ငံသားယာဉ်ပေါင်း900ဦးကို PCR ဆက်နဲ့ကိုဗစ်ရောဂါပေါ်ရှိမှုရှိစစ်စစ်ရန်ကျမရေးစစ်စစ်ရေးဂိတ်တွေထားရှိရန်နေရာတတ်မှတ်ခြင်းယင်ကိုမောင်းနှင်ပို့ဆောင်ခြင်းနဲ့ပြန်လည်ရယူခြင်းကျမရေးစစ်စစ်ရေးချက်တွေရတတ်မှတ်ထားတဲ့အတိုင်းနေထိုင်ပြုမှုရေးစတဲ့အချက်တွေပါဝင်ပြီးယခုခွင့်ပြုစမ်းသပ်မောင်းနှင်မဲ့ကုန်တင်ရေးအစီးရေ900အပြင်လိုအပ်ချက်ရှိရင်ဆက်လက်ခွင့်ပြုနိုင်ရေးတို့ပါဝင်တယ်လို့သိရပါတယ်။ဒါပေမဲ့နေဆက်ဂိတ်ကိုဖွင့်လှစ်နိုင်ဖို့အတွက်တရုတ်နိုင်ငံဘက်ကတောင်းဆိုတဲ့အချက်တွေကိုမြန်မာနိုင်ငံဘက်ကလောက်ဆောင်ဖို့အခက်အခဲရှိနေခြင်းနဲ့ကုန်ကားသမားတွေထံကနေကိုဗစ်ရောဂါပိုးတွေ့ရှိနေတာကြောင့်ကုန်တွေစခန်းကိုဖွင့်လှစ်ဖို့ကြံ့ကြာနေတာဖြစ်တယ်လို့ကချင်ပြည်နယ်တိနံစိုက်ပျိုးထုတ်လုပ်ရုံချသူများတင်ဥက္ကဋ္ဌဦးလာရိတ်က CRI ကိုပြောပါတယ်။ဒါရဲ့သက်တမ်းသူပေါင်းဆိုတော့ရှင်းရှင်းလေးလေးအဲ့ဆေးတဲ့ကာတူဖြစ်ရမယ်။ကျမရဲ့ကောက်ရမယ်ကိုယောဂါမရှိတဲ့ဥစ္စာကြည့်ရမယ်ဆိုတော့တစ်ခေါက်ကျတော့တစ်ခေါက်အလုံးပြည့်လိုက်တာ900ထဲမှာစစ်အောင်900စစ်တဲ့ထဲမှာ90ကျော်တော့ယောဂါရှိတာလေ။ဆိုတော့အဲ့လိုမျိုးကအဲယောဂပြန်ကြည့်ဆိုတော့90ကျော်လူပြန်ကြရဲဆိုတဲ့ညမှာလည်းကျတော့ဟိုပြန်စံကြရတာပေါ့ဆိုတော့ခုနဲ့ချိန်မှာကမပွင့်နိုင်ဖြစ်သွားတာပေါ့ဆိုတော့ကတော့အသင့်ချင်းမဖြစ်ဘူးပေါ့အသင့်ချင်းမဖြစ်လို့ဒီလိုစံကြရတာပေါ့ကမ်ပိုက်တီနဲ့လွယ်ကျယ်နယ်စပ်ဂိတ်တွေကိုတရုတ်ဘက်ကဂျူလိုင်လကတည်းကကတ်ယောဂါအကြောင်းပြပြီးပိတ်ထားခဲ့တာဖြစ်ပါတယ်။ကချင်ပြည်နယ်ကမ်ပိုက်တီနယ်စပ်ဂိတ်ကတရုတ်နိုင်ငံကိုငပြောတရှူရောဘာဆန်နဲ့ဒေတာထွက်ကုန်တွေတင်ပို့ပြီးစားတော့ကုန်လူသောက်ကုန်နဲ့ဆောက်လုပ်ရေးလုပ်ငန်းသုံးပစ္စည်းကိရိယာတွေကိုတရုတ်နိုင်ငံဘက်ကနေမြန်မာနိုင်ငံကိုပြန်လည်တင်သွင်းတယ်လို့သိရပါတယ်။ဆက်လက်ပြီးနိုင်ငံတကာတင်းနည်းကိုတင်ဆက်ပေးပါမယ်။ရုရှားရဲ့ပြုမှုကြောင့်စီလုံးကြဖို့ဂျီဆေဗန်အစည်းအဝေးမှာပြည်တင်ကတောက်ဆိုလိုက်ပါတယ်။တရင်ပြေဆုံးကိုကြည့်အောင်ပါယူကရိန်းပေါ်ရုရှားရွေချက်များကြောင့်အကြက်အသက်ဖြစ်ပေါ်ခဲ့ရာကမ္ဘာရှမ်းလုံးတို့များတို့မိမိတို့စီးလုံးညင်မှုပြသရန်ဗီဒီယိုကအင်ရှင်ဖြစ်လက်ခံကျင်းပတဲ့စက်မှုဖွံ့ဖြိုးပြီးခုနှစ်နိုင်ငံမှထိတ်တန့်တန်တမာများအစည်းအဝေးကိုလက်ပါဘူးမျိုးမဆိတ်မီကမ်ပိတွင်ဒီဇင်ဘာလ17ရက်နေ့နဲ့ကျင်းပခဲ့တယ်လို့ AV သတင်းဌာနကရေးသားဖော်ပြထားပါတယ်ဗီဒီယိုနေရုရှား၏မတမာတော့ပြုမှုတရုတ်နှင့်အီရန်တို့၏တင်းမာမှုများအဆရှိတွေတို့ကိုတုံ့ပြန်ရန်အတွက်ချမ်းသာသောနိုင်ငံများအတိုင်းဝန်းတစ်ခုထံမှခက်ခဲရှာပါတဲ့တဘောသူညီချက်တွေထွက်ပေါ်လာပြီးကြိုးပမ်းနေပါတယ်။ဖီလင်း၊အမေရိကန်၊ကနေဒါ၊ပြင်သစ်၊ဂျာမနီ၊အီတလီနဲ့ဂျပန်တို့ကနိုင်ငံခြားရေးဝန်ကြီးများတက်ရောက်ကြတဲ့အဆိုပါအစည်းအဝေးတွင်ဖီလင်းနိုင်ငံခြားရေးဝန်ကြီးလစ်စထရက်ကအဖွဲ့မှစကားပြောကြားရာတွင်ထည့်သွင်းပြောကြားခဲ့တာကတော့ရန်လိုမှုတွေချုံချောက်တာတွေကြားထဲမှာ
ကျမတို့ကိုကျမအခုခံကာကွယ်သွားဖို့လိုအပ်ပါတယ်။လွတ်လပ်မှုနဲ့ဒီမိုကရေစီပေါင်တွေကိုကတန့်ဖို့ကြိုးစားနေတဲ့ရန်လိုသူတွေကိုကျမတို့အတူလက်တွဲပြီးအခိုင်အမာရည်တည်ကြဖို့လိုအပ်ပါတယ်။ယူကရိန်းနဲ့ဆက်တဲ့ရုရှားတပ်ဖွဲ့များနဲ့လက်နက်များဖြန့်ကျက်ထားမှုတွေကျူးကျော်ရန်ရှေ့ပြေးဖြစ်နိုင်ကြောင်းအမေရိကန်နဲ့နေတိုးမဟာမိတ်နိုင်ငံများကစိုးရိမ်နေပါတယ်။ထို့တော့ဖြစ်လာပါကရုရှားစီးပွားရေးပေါ်ပြင်းထန်တဲ့အရေးယူပိတ်ဆို့မှုများချမှတ်သွားမယ်လို့ပြောကြားထားပါတယ်။ယူကရိန်းကိုဝင်တိုက်မိဆိုခြင်းကိုမော်စကိုကညှင်းဆို့ထားပြီးယူကရိန်းရန်လိုတော့အနေထားတာဖြစ်ကြောင်းတုံ့ပြန်ဆွဆွဲထားပါတယ်။ဗီဒီနိုင်ငံခြားရေးဝန်ကြီးထရပ်စ်နဲ့အမေရိကန်နိုင်ငံခြားရေးဝန်ကြီးအန်တိုနီယိုဘလင်ကင်တို့ဒီယူကရိန်းပေါ်ရုရှားရန်လိုမှုမှာမိတို့မိပုံတားဆီးရေးကိုဆွေးနွေးခဲ့ကြတယ်လို့အမေရိကန်နိုင်ငံခြားရေးဝန်ကြီးဌာနကထုတ်ပြန်ခဲ့ပါတယ်။အကယ်၍ရုရှားကြီးကြော်ခဲ့ရင်ပြင်းထန်တဲ့အကျိုးဆက်များရှိလာနိုင်ကြောင်းနဲ့မဟာဗျူဟာမြောက်အမှားတစ်ခုဖြစ်လာနိုင်ကြောင်းသူတို့နှစ်ဦးကသတိပေးခဲ့ပါတယ်။အိုယောဘဆိုင်ရာအမေရိကန်ထိပ်တန်းတန်တမန်ကရင်တွန်ဖရိုင်းဒီလာမက်တဲ့ဘက်တွေယူကရိန်းအချုပ်ချာအာဏာလွတ်လပ်ရေးနဲ့နယ်မြေတည်တဲ့ခိုင်မြေဆိုင်ရာအမေရိကန်ပြည်ထောင်စုဂရီကိုအများကိုအားဖြည့်ရန်နဲ့ယခုအကြက်အသေးတွေတာမန်နီးကနေဖြည့်ရှင်းနိုင်ရန် KN မော်စကိုမြို့များတို့လာမက်တဲ့ဘက်တွေပါရောက်မှာဖြစ်ကြောင်းအမေရိကန်နိုင်ငံခြားရေးဌာနကဒီဇင်ဘာလ17ရက်နေ့တွင်သတင်းထုတ်ပြန်ခဲ့ပါတယ်။လီစာယောင်ကြီးနဲ့ပုံးတွေကိုဖျက်ဆီးနိုင်တဲ့သတင်းတွေကိုတူရကီကထုတ်လုပ်နိုင်ခဲ့ပါတယ်။သတင်းပြည်စုံကိုကြည့်အောင်ပါကောင်ဝန်တမနီဖြင့်လောင်ချမ်းဖြတ်စည်းနိုင်တဲ့လေဆာရောင်ကြီးထုတ်လွန်ပေးတဲ့ဝုံရှင်လေးရဲ့ drone ကိုတူရကီကတီထွင်ခဲ့ပြီးစမ်းသပ်မှုအပြည့်အဝပြီးစီးပါကတူရကီစစ်တပ်တွေသုံးပါဖြစ်ကြောင်း ardi.com website တွင်ရေးသားဖော်ပြထားပါတယ်။အီရန်ကိုအမိပေးထားတဲ့အဆိုပါ drone တွေမြေပြင်အထက်မီတာ 3000 အထိပြန်တက်နိုင်ပြီးဘုံများနဲ့အခြားခဲအမ်းမီးကြောင်များကိုဖြတ်စည်းရန်ဒီဇိုင်းထုတ်လုပ်ထားတယ်လို့အနာဒရုတင်းထားတာကဖော်ပြထားပါတယ်။အဆိုပါ drone မျိုးစတွေမြေပြင်ရှိပောက်ကွဲစေတဲ့ပစ္စည်းများကိုဖယ်ရှားရှင်းလင်းနိုင်ကြောင်းတူရကီအကြီးတန်းရဲအယားရှိအေကက်အီရိုဂရုကပြောပါတယ်။စံတမ်းမှုပြုလုပ်စဉ်တွင်အီရန်ဒရုန်းမှထုတ်လွှင့်တဲ့လေဆာရောင်ကြီးသည်မီတာ900အကွာဝေးရှိ3မီလီမီတာအထူးရှိတဲ့ကာဗွန်တံမှုများအတွင်းကိုစက္ကန့်90တွင်ထိုးပေါက်နိုင်ကြောင်းပိမန့်တဲ့မီတာ100အကွာဝေးတွင်ပြန်ဝဲနေခြင်းတွင်အလားတူလှုပ်ဆောင်ရင်10စက္ကန့်သာအချိန်ယူခဲ့ရကြောင်းအေကက်အီရိုဂရုကဆက်ပြောပါသည်။အဆိုပါဒရုန်းမျိုးစကိုတူရကီနိုင်ငံကာဝေးနည်းပညာအေဂျင်စီနှင့်တူရကီကုမ္ပဏီတစ်ခုဖြစ်တဲ့ ASICAT တို့ပူးပေါင်းတင်ယူခဲ့ကြခြင်းဖြစ်ပါသည်။အဆိုပါဒရုန်းကိုပြီးခဲ့တဲ့အော်တိုဘာလ၌ကိုညာရှိကုမ္ပဏီပြပွဲတစ်ခုတွင်ပြသခဲ့ပြီးစမ်းသပ်မှုအားလုံးပြီးစီးတဲ့အခါစစ်တပ်တွင်သုံးပါဖြစ်ကြောင်းတူရကီသတင်းဌာနအနာဒိုလုကနှင်းဖော်ပြထားပါသည်။ပိုလီယိုကာကွယ်ဆေးထိုးပြီးတဲ့အဖွဲ့ကိုလုံခြုံရေးစောင့်ပြီးတဲ့ရဲကိုပါကစ္စတန်မှာလှုပ်ရှားနေတဲ့တာလီဘန်တွေကတပ်ဖြတ်လိုက်ပါတယ်။သတင်းပြည်စုံကိုကြည့်အောင်ပါပါကစ္စတန်နောက်မြောက်ပိုင်းတွင်အစိုးရနှင့်တလားကြအပိတ်ခတ်ရစဲပြီးနောက်ပါကစ္စတန်တာလီဘန်လက်နက်ကိုင်အဖွဲ့ပထမဆုံးတိုက်ခိုက်မှုတွင်ပိုလီယိုကာကွယ်ဆေးထိုးတဲ့အဖွဲ့ကိုစောင့်ချက်နေတဲ့ရဲအယားရှိသူတေဆုံးခဲ့တယ်လို့အင်ဂျင်စီရကဖော်ပြထားပါတယ်။ပါကစ္စတန်ဗတ်ချန်းရှိတာလီဘန်အဖွဲ့ဒါမှမဟုတ်တရားမဝင်တီဟရစ်အီတာလီဘန်ပါကစ္စတန်၏ပြောရေးဆိုခင်းရှိသူမိုဟာမက်ခူရာစနီကဒီဇင်ဘာလ17ရက်တိုက်ခိုက်မှုအတွက်မိမိအဖွဲ့တွင်တာဝန်ရှိကြောင်းနဲ့အခြားအယားရှိသူလည်းဒဏ်ရာရထားခဲ့တယ်လို့ထုတ်ပေါ်ပြောကြားခဲ့ပါတယ်။အဆိုပါတိုက်ခိုက်မှုဟာခေဘာပတ်စွန်ခဝပီနဲ့တပ်ဖွဲ့အတွင်းရှိကလေးပေါင်း 6.5 တန်းအတွက်9ရက်ကြာကာဝယ်ဆေးထိုးနှံပေးတဲ့အစီအစဉ်ဒုတိယမြောက်နေ့တွင်ဖြစ်ပွားခဲ့တယ်လို့ကာဝယ်ဆေးထိုးနှံမှုလှုပ်ဆော်ရေးဆိုင်ရာပြောရေးဆိုခွင့်ရှိသူအိမ်မခန်းကပြောပါရတယ်။အဆိုပါဖြစ်စဉ်တွင်ပါကစ္စတန်နိုင်ငံတွင်ပိုလီယိုကာဝယ်ဆေးထိုးနှံရေးကြိုးပမ်းမှုကိုနှောက်ယှက်ပေးတဲ့နောက်ဆုံးအကြမ်းဖက်မှုဖြစ်ကြောင်းပါကစ္စတန်တွင်ပိုလီယိုအကျော်တည်ရောဂါအများဆုံးဖြစ်ပွားတဲ့ကမ္ဘာ့နှစ်နိုင်ငံထဲတွင်တနိုင်ငံဖြစ်ကြောင်းအယ်ဂျာဇီးရာကဆက်လက်ရေးသားဖော်ပြထားပါရတယ်။ပိုလီယိုကာကွယ်ဆေးထိုးဖွဲ့များကိုလိုက်ပါစောင့်ရှောက်တဲ့ရဲများမှာမကြာခဏဆိုသလိုလက်နက်ကင်အကြမ်းဖက်ဖွဲ့များပြင်းထန်ဖြစ်လေရှိပြီးထို့သို့ကာကွယ်ဆေးထိုးနိုင်လှုပ်ဆောင်မှုများသည်ကလေးများကိုထိခိုက်စေရန်အနောက်တိုင်းနိုင်ငံများနှင့်ပူးပေါင်းကြံစည်ကြခြင်းလို့အကြမ်းဖက်ဖွဲ့များကပြောကြပါသည်။ချက်တာရက်နယ်မြေတွင်ပိုလီယိုကာကွယ်ဆေးအဖွဲ့နှင့်သူရှိနေသည့်ရဲတပ်ဖွဲ့ကိုမော်တော်ဆိုင်ကစီးနှင်လာတဲ့တနတ်သမားနှစ်ဦးကပစ်ခတ်ခဲ့တယ်လို့ရဲအယားရှိစကြက်အာမတ်က AV သတင်းဌာနကပြောပါသည်။အဆိုပါဖြစ်စဉ်တွင်ရဲတပ်ဖွဲ့ဝင်တို့အခင်းဖြစ်ပွားရာနေရာ၌ပင်ပွဲချင်းပြီးတည်ဆုံခဲ့ကြောင်းအခြားရဲအယားရှိသူလည်းတန်းအပြင်းထန်ရရှိခဲ့ကြောင်းကာဝယ်ဆေးထိုးနှံတဲ့အဖွဲ့ကတော့ထိခိုက်ခြင်းမရှိခဲ့ဘူးလို့သိရပါတယ်။ပါကစ္စတန်ဗတ်ချန်းရှိတာလီဘန်များသည်ပြီးခဲ့တဲ့ဩဂတ်လ၌အာဖဂန်နစ္စတန်နိုင်ငံတွင်အာဏာသိမ်းခဲ့တဲ့တာလီဘန်အဖွဲ့နှင့်ဓာတ်ရိုက်မှပတ်သက်တဲ့အသီးခြားအဖွဲ့ဖြစ်တော်လဲအာဖဂန်တာလီဘန်အစိုးရကပါကစ္စတန်ဝန်ကြီးချုပ်အီမရခန်းနှင့်ပါကစ္စတန်ဗတ်ချန်းရှိတာလီဘန်တို့အပစ်ခတ်ရစဲရေးအတွက်အစဉ်ပြေချောမွေ့အောင်ကူညီခဲ့ပါတယ်။CNN သတင်းဌာနရဲ့နောက်ဆုံးသတင်းတပုတ်အနေနဲ့အာကစားသတင်းကိုတင်ဆက်ပေးပါမယ်။မြန်မာအတင်းဟာထိုင်းအတင်းကိုရှုံပြီးဆူဇူကီဖလားအုပ်စုအဆင့်ကနေထွက်ရဖို့တေချာနေပေမဲ့အတင်းကိုကျေနပ်တယ်လို့နီးပြအန်တိုနီဟေးကပြောကြားလိုက်ပါတယ်။သတင်းပြည်စုံကိုကြည့်အောင်ပါ။မြန်မာအတင်းဟာဒီဇင်ဘာလ17ရက်နေ့ကကစားခဲ့တဲ့ထိုင်းအတင်းနဲ့ဆူဇူကီဖလားပွဲစဉ်မှာဂိုးပြတ်ရှုံးခဲ့ပြီးနောက်အုပ်စုကနေထွက်ရဖို့တေချာသွားခဲ့ပေမဲ့ခက်ခဲတဲ့အချိန်မှာအတင်းရဲ့တုတ်ပြန်မှုကိုနီးပြအန်တိုနီဟေးကကျေနပ်နေတာဖြစ်ပါတယ်။မြန်မာအသင်းဟာထိုင်းအသင်းနဲ့ပွဲမှာ၄-၉မရှိနဲ့ဂိုးပြတ်အရင်နှိပ်ခဲ့တာဖြစ်ပါတယ်။မြန်မာအသင်းဒီပွဲရှုံးခဲ့တာကြောင့်အုပ်စုတွင်ပွဲစဉ်၃ပွဲကစားပြီးချိန်မှာတစ်ပွဲနဲ့နှစ်ပွဲအရင်နှိပ်ထားတာပါ။ဒါကြောင့်အုပ်စုတွင်မှာထိတ်ဆုံးနေရာက၃နှစ်ထက်တစ်ပွဲပိုကစားထားပြီးအဆင့်၄နေရာမှာရပ်တည်နေတာလည်းဖြစ်ပါတယ်။မြန်
ညီမတဲ့အုပ်စုတွေပွဲစဉ်ဖြစ်ဖိလစ်ပိုင်နဲ့ကစားဖို့တဝဲကြံရှိနေသေးပေမဲ့အုပ်စုကနေထွက်ရဖို့တေချာတောက်ရှိသွားခဲ့တာဖြစ်ပါတယ်။ရလကူတော့ကျွန်တော်စိတ်ပြတ်မိပေမဲ့ကစားသမားတွေရဲ့စွမ်းဆောင်ရည်ကိုလည်းစိတ်မပြတ်ပါဘူး။ဒီအချိန်မှာတို့ကတန်းနိုင်တော်လုံးနေသလိုတန်းနိုင်တော်လည်းကြိုးစားနေတာဖြစ်ပါတယ်။ထိုင်းနဲ့ပွဲမှာဆိုရင်ကျွန်တော်တို့မှာဘိုးကန်စစ်မှုတွေမရှိ
တွက်ကစားသမားတွေအသက်နိုင်ဆုံးလှုပ်ဆောင်နေကြတာပါကျွန်တော်ကစားသမားတွေဒီဘွဲမှာထိုင်းကိုပေးခဲ့ရတဲ့ပဏ္ဍရီမှာပေးတင်ကြောင်းနဲ့ဒါဟာဒီဘွဲကိုအပြောင်းလဲဖြစ်စေခဲ့တယ်လို့ကျင်းဆိုပြီးပြောပါတယ်ဒီလိုလာဖြစ်ခဲ့တယ်ဆိုရင်ထိုင်းအတွက်ကံကောင်းတယ်လို့တော့ပြောလို့ရပါတယ်လို့ပွဲပြီးမှာအန်တိုနီဟေးကပြောသွားခဲ့တာဖြစ်ပါတယ်ထိုင်းအသင်းနီးပြားကတော့သူတို့အသင်းရဲ့စွမ်းဆောင်ရည်ကိုကျင့်တတ်နေပြီးဒီဘွဲမှာနှစ်ကိုးတွင်းယူခဲ့တဲ့ဝိုင်းရင်တိုက်စင်မှုဒါဒါရဲ့အခြေတွေးကိုလည်းချီးကျူးသွားခဲ့တာဖြစ်ပါတယ်။ထိုင်းအသင်းကဒီဇင်ဘာလ14ရက်နေ့မှာဖိလစ်ပိုင်အသင်းနဲ့ရှင်မြန်ရမှာဖြစ်ပြီးဒီဘွဲအနိုင်ရခင်အချိုဘိုလိုဘွဲအဆင့်ကိုတက်လန်းနိုင်မှာပါ။မြန်မာအသင်းကတော့ဒီဇင်ဘာလ18ရက်နေ့မှာအုပ်စုနောက်ဆုံးပွဲစဉ်ဖြစ်ဖိလစ်ပိုင်အသင်းနဲ့ရှင်မြန်ရမှာပဲဖြစ်ပါတယ်။ CNN သတင်းဌာနရဲ့ညနေခင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကြီးကျူးသူပရိသတ်တွေအားလုံးရှင်လန်းရှမ်းမြေကြပါစေခင်ဗျာ။